မဟာဗုဒ္ဓံတွင်နီမဟာဗုဒ္ဓံတွင်နီမဟာဗုဒ္ဓံတွင်နီမူလတိထခွန်နစ္စာပညာတိုင်ဆောင်လေပုဒ္ဒီဘေင္ကမရဏအထွန်းဒိုင်ဒါဇအဓိပတိပုဒ္ဒီသဘောမကျော်သောနှမျောရှာရလေဘေင္က၌တွင်ဖွားတုံလျင်မဆွင်သောကပူပန်ရာမရဏတွင်ဖွားတုံလျင်ငယ်တွင်ကာလတည်ရစွာမတည်ပြန်ကမင်းလောင်းပါအထွန်းတွင်ပွားလူထင်ရှားကြော်ကြားနှံ့စရရတိုက်သာသနာဖွားတုံလာပန်းထွားစုတောင်းယဟန်လောင်းဒါဇတွင်ပွားကတ်သုံးမမလမကရရအဓိပတိဖွားတုံမိဘုံကြီးအာနာရှိဒေဇာမဟာဗုဒ္ဓမွေအတူကဟောဇဒံပေါ့ဗျာမဟာဗုဒ္ဓံသူသားတော့မူလတိထမူလသက်ကလေးကိုတီးခွန်ဒစ္စာအကျွင်းကိုတိုင်အောက်ကနေပြီးတော့ဘင်ကနေပြစချအောင်လန်းသူစစ်သူကြီးပွဲနှစ်ခုကျွင်းရင်ကြီးပွဲအောင်လန်းသူစစ်သူသုံးခုကျွင်းရင်စစ်သူကြီးပွဲအောင်လန်းသူလေးခုကျွင်းရင်သူလန်းသူစစ်သူကြည်ပွဲအောင်ငါးခုကျင်းလင်ပွဲငါအပွဲပွဲအောင်လန်းသူစစ်သူကြည်၆ခုကျင်းလင်သူကြည်ပွဲအောင်လန်းသူစစ်ခုနှစ်ခုကျင်းလင်သုံးညကျင်းလင်သူစစ်သူကြည်ပွဲအောင်လန်းဤကမဟာဗုဒ္ဓတိုင်ထူနီ